ကျွန်တော်တို့တို့ဒီနေ့ဒီအန်ရဲ့နေဖို့ပဲဆိုတော့အချင်း intro နဲ့ဆိုလို့လေတီးကြည့်မယ်သူက request လုပ်ထားတာကတော့ကိုဆူဆူပေါ့နော်ဆိုတော့တို့ရအားနားထောင်ကြည့်အောင် intro ကနေintro ကသူကတော့key က e ကတော့ e major scale နဲ့ပဲ e major scale ပေါ့intro ဒီလိုမျိုးလေးပေါ့သူက solo intro အကောင်ကသူကဒီ slide နဲ့ hand on pull off နဲ့ပဲတုံးပြီးတော့ပေါ့လေဒီ phrasing သဘောမျိုးလက်လာလေးတည်ထားတယ်လွယ်လွယ်လေးနဲ့လက်လာလေးပေါ့ဆိုတော့ဆိုရှင်အဲ့နာမဒီဟမ်မန်ဖူအမြန်လေးပေါ့အဲ့နာမအဲ့လိုပုံစံမျိုးလေးပေါ့ဆိုတော့ဒီကြည့်မယ်တခါတော့ဘူလင်းဇာမင်းရဲ့အာယုံချိန်မှာဆိုတော့တို့တွေအဲဆိုလိုပဲဆက်သွားမယ်နော်solo ရဲ့သူ intro နဲ့အတူတူပဲလို့ပြောလို့ရတယ်။သူနှစ်ကြော့ပေါ့။ off the top တစ်ချိန်သွားတယ်ပြီးတော့ဒီ chord တစ်ကော့ချိန်သွားတာပေါ့။ chord ကဒါဥစားပေါ့။ G flat minor 7 ဟာ E9 ပေါ့။အဲ E9 နဲ့ G flat 9ဖြစ်သွားတာပေါ့။အဲ solo တို့တွေတစ်ချက်စမ်းလေးကြည့်အောင်ပထမ intro နဲ့အတူတူပဲဒီပြန်ယူရတယ်ဒါပေမဲ့ဒီနားမှာကြတော့ဒီအသော့လေးတစ်ခုပေါ့လဲအလိုမျိုးအဲ့လိုရှိရင်အတူတူပဲအဲ့လိုရှိရင် the octave change သွားတယ်အဲ့လိုရှင်ဒီနားမှာကြတော့သူကတွဲလုံးနဲ့ဖြစ်သွားတာ။ကန်ယူနေရမှာ။အဲ့ဒီနားမှာကြတော့ဒါဥစားပေါ့ E dominant 9ပေါ့။ E E မဟုတ်ပါဘူး G flat dominant 9ပေါ့လေ။ G flat dominant 9 upper G ကိုပုံစံမျိုးပေါ့။သူကဒီနားမှာကြတော့ chord ကဒီလိုဖြစ်သွားတာ။ဟာပါစီပေါ့။ဟာပါစီဆိုတော့G flat dominant 9 upper G ကတူဖြစ်မှာပေါ့အဘလို့ရှိရင်သူက B ရောက်သွားတယ်အဲ့ဒါဟပ်ပါပြီးတော့ B ရောက်သွားတဲ့အချိန်ကျတော့သူကတော့
ဆိုတော့ပြန်ဆက်ကြည့်မှဆိုရင် तू อ่ะတော်တော်လေးတော့ပုံစံကြားတယ်အထာကြားတာဗောလေ तू อ่ะတော့ကွက်တီပဲတုံးတာလာဆိုတော့အဲ့အနည်းတစ်ခေါက်တက်တည်ပြမယ်အဆိုတော့အဲ့ဒါအဲဆိုလိုကိုပြန်တီးကြည့်မှဆိုတော့ဒီလိုဖြစ်သွားမှာပေါ့ဆိုလိုနေတဲ့လောက်ပဲအဲနောက်နေ့မှနောက်တစ်ပုဒ်ဆက်သွားတာပါ